ရုပ်ရှင်ကိုကြည့်မှခံစားမရတာလေးတွေပေါ့နော်ဒါလေးတွေကတော့ကျွန်တော်တို့က behind spoiler လုပ်လို့မရဘူးကျွန်တော်တို့ဒီရုပ်ရှင်ရဲ့သဘောတရားတစ်ခုမှကြတော့ကျွန်တော်တို့ဒီပြုတ်ဝဲထားရမယ်တချို့အခန်းလေးတွေရှိတယ်ပေါ့နော်ဆိုတော့ဒါကတော့ရုပ်ရှင်ကြည့်တဲ့အချိန်မှာမှဖြစ်ပေါ်လာတဲ့ခံစားမှုရတာကိုယ်တိုင်ခံစားရတာပိုပေါင်းပါလေဆိုတော့ပြောရတဲ့စာရင်တော့ရုပ်ရှင်ကိုလာကြည့်ပြီးတော့မှဒီရတာလေးကိုပို့ပြီးတော့ခံစားစေချင်တယ်ပေါ့ဒီကားလေးမှာပုံမှန်မဟုတ်တဲ့ twist လေးတွေပေါ့နော်အဲ့မျိုးတွေလည်းပါပါတယ်ပေါ့အဲ့လိုမျိုးတော့လည်းမဟုတ်ဘူးဗျဒီကားလေးကိုသူကပြောတယ်ဆိုတော့ဟောကြီးလိုက်လို့ရှိရင်တော့ကြီးလိုက်မှပဲခံစားလို့တတ်မှာပေါ့ဘာလို့ဆိုတော့အဓိကတော့ကျွန်တော်တို့ကဒါချစ်မေတ္တာတရားရဲ့ပေါ့နော်ကိုလွန်တဲ့လွန်ကဲသွားတဲ့အချိန်မှာပူလောင်မှုတွေကြောင့်ဖြစ်လာတဲ့လောဘဒေါသတွေမောဟတွေဒီလိုမျိုးဒါဒီလူလောကသဘောဝါးနဲ့ဆက်ဆက်တဲ့အကြောင်းအရာလေးတွေအဲ့လိုမျိုးဟာလေးတွေဒီကားထဲမှာပါပါတယ်နောက်ပြီးတော့ဒီပေါ့ရင်းနှီးစရာပေါ့နော်ပြီးတော့ရင်းနာစရာဆက်ခွက်လေးတွေအများကြီးချက်ဒီကတော့လေပေါ့ဒါဒီလူတွေကလူပညာနဲ့ပတ်သက်ပြီးတော့ရန်ယူxuấtတဲ့လူတွေကြီးပဲပေါ့ဆိုတော့အဲ့လိုမျိုးလူတွေနဲ့အလုပ်လုပ်ရတယ်လည်းပြောတယ်ပြီးတော့ပို့ပြီးတော့လည်းပြောကြကောင်းတယ်လို့ပေါ့နော်ကျွန်တော်တို့ရဲ့စိတ်ဝင်စားစရာကောင်းတယ်ကိုယ့်ရဲ့ဇာတ်ကောင်ပေါင်းပြီးတော့tiêuဆောင်ရမယ့်အချိန်တွေမှာဒီလူတွေရဲ့တုံ့ပြန်မှုတွေကအားကောင်းတဲ့ခါကျတော့အလိုလိုလေးနဲ့ဒီဇက်ွက်ကလေးတွေကကက်မစထရီနေတဲ့သဘောပါအဲ့ကြတော့လေအများကြီးအပြင်မှာတွေ့ပြတဲ့လူတွေမဟုတ်ဘူးဒါပေမဲ့စုံလိုက်တိုင်းမှာတော့ဒီလိုပဲစားလိုက်နောက်လိုက်တာအများကြီးတော့လည်းမဟုတ်ဘူးပုံမှန်ပါပဲဟုတ်တယ်ဗျာဟုတ်တယ်အဲ့ဒါကြောင့်လေဒီကားလေးကနည်းပိုစိတ်ဝင်စားစရာကောင်းတယ်အဓိကတော့လေဒီဇလန်းဇက်အိမ်နဲ့ဇက်ကောင်လေးကိုခိုင်းတော့ခိုင်းဒါတော်တော်လေးချစ်ပြရအောင်နော်နောက်တစ်ခုကကျတော့ဒီလိုမျိုး live drama တွေဆိုတာကလူပညာလောကကိုဒီလိုနှစ်30ကျော်30လောက်ဖြတ်သန်းထားတဲ့လူရောက်နေနဲ့ဒါမခဲဘူးဆိုပေမဲ့ဒီထဲမှာပါဝင်တဲ့ဇက်ကောင်တွေဒီလိုမျိုးပေါ့နော်တိတိကျကျမိအောင်ပေါ့နော်တိုင်တင်နေဖို့ဆိုတာတော့နား variety တော့နားအဖြစ်ကြုံနေရအောင်ပေါ့နော်ဒီထဲမှာဆိုလို့ရှိရင်သူတော်တော်လေးကိုကျွန်တော်တို့အိုင်ရနေရတွေ့ရတယ်ပြီးတော့တေးဆောင်တယောက်စီတိုင်းရဲ့ character ကိုလည်းသူလမ်းကြောင်းခင်းပေးနေတာတွေ့ရတယ်ပေါ့နော်ဆိုတော့ဒါလေးစားမဲ့လူတွေမှာဖြစ်တော့တယ်ဆိုတော့မျိုးနဲ့ပေးပြီလားဆိုတော့မျိုးနဲ့ချက်ဆိုတာကတော့ကျွန်တော်တို့အနေနဲ့လေကိုကပေးလိုက်တယ်ဆိုပေမဲ့လည်းကိုပဲရဲ့စိတ်ခံစားမှုကြီးရဲပေါ့နော်ဒီလောက်ခဲ့တဲ့လောက်တစ်ခုပေါ်မှာဒီလောက်စိတ်ကျဉ်းမှုရှိလဲဆိုတော့ပုံမှာတော့လူဒီသွားမှာပါအဓိကတော့ပရိသတ်ရဲ့ဆန္ဒတွေကတခါတည်းဖြစ်နေတဲ့နေ့တွေကတော့ကျူးစားနေသေးတော့နေ့တစ်ချိန်မှာတော့ရှိလာမှာပေါ့ဒီနေ့မဟုတ်တဲ့နေ့တကားမဟုတ်တဲ့ကားတော့စုံမှာပါကျွန်တော်တို့အဲ့လိုပဲမြင်ပါတယ်ဒါမှမဟုတ်တဲ့ကားတော့ဒါကိုရရမှာပေါ့တမောဇကားလေးကတော့ဒါပေါ့နော် live drama ပေါ့ live drama ဆိုပေမဲ့လည်းဒါတော့ဆိုရုပ်ရှင်တွေကားလို့တော့ပြောလို့ရပါတယ်ဒီကားထဲမှာတော့ဒီငိမ့်ကိုဆိုတဲ့ character အနေနဲ့ပါဝင်ပြီးပြောဆောင်တာပေါ့ဒီထဲမှာတော့ပကြီးရဲတယ်တပ်ပုံရိုက်တယ်ဆိုတော့ character မျိုးကိုလောက်ရတာပါဟုတ်ကဲ့အဓိကတော့ဒီဇလန်လေးကဘယ်လိုပြောရမလဲဆိုတော့လေသူရုပ်ချင်တဲ့လမ်းကြောင်းအခုလည်းဖြစ်တယ်လို့သူအိမ်မက်လေးတစ်ခုလည်းဖြစ်တယ်လို့မြင်တယ်လေဆိုတော့ဒါသူလုပ်ပြကွင်းရှိတဲ့အချိန်မှာသူတက်နိုင်ဆုံးကောင်းဆုံးဖြစ်အောင်ကြိုးစားထားတယ်ကျွန်တော်တို့ကလည်းကောင်းဆုံးဖြစ်အောင်ဒီကားလေးမှာ character ရိုးတစ်ခုအနေနဲ့ပါဝင်ပြီးတော့အဖြစ်ပေးထားပါတယ်ခင်ဗျာဟုတ်ဒီထဲမှာပါဝင်တဲ့ဇက်ကောင်တွေကဇက်ကောင်တစ်ခုချင်းစီကစိတ်ဝင်စားစရာကောင်းတယ်အဲ့တော့ပရိသတ်တွေရဲ့ပေါ့နော်ဒီလိုခေါ်မလဲဆိုတော့ဒီဇလန်လေးပေါ်မှာထင်မြင်ယူဆချက်ကလေးတွေကလည်းအင်အားကောင်းတယ်လို့ပြောရမှာပေါ့နော်ဆိုတော့တခါမှတရုပ်မဆောင်ဘူးတဲ့ dress ဆက်ကလေးတွေပါတယ်နောက်ပြီးတော့ပေါ့နော်ကျွန်တော်တို့ဒါလူပညာလောကထဲမှာပဲကျွန်တော်တို့အမြဲတမ်းထိတွေ့နေတဲ့တရုပ်ဆောင်တွေလည်းပါတယ်လို့ဒီလူပညာကိုလုပ်ခဲ့တဲ့အချိန်တုန်းကဒီလမ်းကြောင်းတစ်ခုကိုတူတူလျှောက်လန်းခဲ့တဲ့ကိုပြည့်မျိုးစိုးတို့ပါလို့ဆိုရင်ဒါကျွန်တော်တို့ထက်ဒါဒီလောကတွေကိုစောရောက်ခဲ့တဲ့လူပညာရှင်တွေပေါ့နော်ဆိုတော့ဒီဟာတွေကလည်းတကြောင်ပေါ့နော်နောက်ပြီးဒီကားလေးပေါ်မှာလည်းစိတ်ဝင်စားတယ်နောက်ပြီးတော့ဒီကားလေးမှာပါဝင်ရတဲ့အတွက်ကြောင့်မလို့ဒီကားလေးရဲ့ဒီပေါ်မှာ character ဒီကားလေးရဲ့ဆွဲဆောင်မှုပိုရှိသားစီမယ်လို့လည်းမြင်နေပေါ့နော်ဒါကြောင့်မလို့ဒီကားလေးမှာပါဝင်ပြီးတော့tiêuဆောင်ဖြစ်တာပါအဓိကတော့ဒီလိုမျိုးဇလန်းဆက်ရင်ကောင်းတဲ့ရုပ်ရှင်ဇာတ်ကားတကား
ပြိတ္တကိုကြည့်စေချင်တဲ့ရွေချက်ပေါ့နော်ဒါကြောင့်မို့ဒီကားလေးကိုလည်းပြီးကားလေးကဟိုရသစုံကားလေးပါ928ပုံမှာတော့အခြေခံလာတာပေါ့ဘယ်လိုပဲဖြစ်ဖြစ်လေဒီချစ်ချင်းတရားအချစ်ဆိုတာကဒါဟိုဘယ်လိုပေါ့လဲပူလောင်မှုတစ်ခုပဲဒီကားလေးမှာပါဝင်တဲ့အချစ်ဆိုဒီမှာဆိုချင်းလေးအတိုင်းပေါ့နော်အချစ်ဆိုတာလည်းခံမှန်းရခက်တယ်တခါတလေမှာစုံတွေ့ချင်တယ်လို့တခါတလေကြလည်းရှောင်လွဲကျင်တယ်ပဟိနိဆန်တယ်ပေါ့နော်ချစ်ချင်းမြတ်တာကိုတော့ဒီကဦးစားပေးပြီးတော့ပေါ်ကျူးထားတဲ့ရသရောက်တဲ့ဇာတ်ကားလေးလို့မြင်ပါတယ်တရားတွေဆိုတော့ကျွန်တော်တို့ကဒီကားရဲနေတဲ့အချိန်မှာဟိုရည်ကြီးရရှမ်းမှုတွေဖြစ်ပြီးတော့လေကျွန်တော်တို့ဒါအလူတန်းတွေလုပ်ဖြစ်ခဲ့တဲ့အချိန်လေးပေါ့ဒါလေးကတော့မှတ်ရဖြစ်တယ်ကျန်တာကတော့ဘယ်လိုခေါ်မလဲဆိုတော့မိုးရသည်ဆိုတော့ရိုက်လိုက်နားလိုက်ပေါ့ဆိုတော့ဘာဖြစ်ဖြစ်ဒီကားလေးကကျွန်တော်တို့အကုန်လုံးဝမ်းဝမ်းပြီးတော့စူးစမ်းထားတယ်လို့ပြောရမှာပေါ့လေနောက်ပြီးတော့တရုပ်ဆောင်တယ်ဆိုတဲ့ဟာတဲ့ပိုလွန်တဲ့တရုပ်ဆောင်မှုတဲ့ပိုလွန်တဲ့ခံစားမှုပေါ့နော်ကျွန်တော်တို့တယောက်နဲ့တယောက်နဲ့ဒါနှလုံးသားနဲ့သူစစ်ပုံပေါ်ထားတယ်လို့လည်းမြင်တယ်ကိုခင်လာအနေနဲ့ကလည်းဒီကားမှာသူတချို့ဇညွန်းတွေကအစပေါ့နော်သူစိတ်ချိတ်တွေအကုန်လုံးလုပ်တယ်ပြီးတော့ကျွန်တော်တို့ကိုလည်းကျွန်တော်တို့ဘာမှပေါ့နော်ကျွန်တော်တို့ဝင်ရောက်ဆွေးနွေးစရာမလိုအောင်ပြည့်စုံခဲ့တယ်ပေါ့ဒီကားလေးကဆိုတော့တော်တော်လေးအားရကျဉ်းတဲ့စရာကောင်းတဲ့ကားတစ်ကားလို့